2025 ခုနှစ်ထိုင်းနိုင်ငံရဲ့90ရက်သတင်းပို့ချင်း TM47 ဥပဒေလမ်းညွန်ပြပရောက်များသောပြည်စုံသောအစီရင်ခံစာထိုင်းနိုင်ငံတွင်90ရက်သတင်းပို့ချင်းဥပဒေသည်ရေရှည်နေထိုင်သည့်နိုင်ငံသားများအတွက်မခိမနေလိုက်နာရမည့်တရားဝင်တာဝန်တစ်ခုဖြစ်သည်ဤလုပ်ငန်းစဉ်ကို1989ခုနှစ်လူဝင်မှုကြီးကြပ်ရေးအဥပဒေ၏ပုံမှန်30ခွန်ခွန်းကရလူဝက်သည်2025ခုနှစ်တွင်ထိုင်းနိုင်ငံလူဝင်မှုကြီးကြပ်ရေးဆိုင်ရာစီမံများအထူးသဖြင့် Digital စနစ်များ TDAC ပြောင်းလဲလာမှုနှင့်အတူဤလိုအပ်ချက်များကိုတိကျစွာလိုက်နာခြင်းသည်တိပရောက်များအတွက်အချင်းနှင့်ငွေကြေးကိုချွေတာနိုင်စေမည်ဖြစ်သည် TM47 ဆိုသည်မှာအပါနီ TM47 ပုံစံသည်ထိုင်းနိုင်ငံတွင်90ရက်ထက်ကျော်လွန်၍နေထိုင်သည့်နိုင်ငံသားများအတွက်၎င်းတို့၏လက်ရှိနေရလစ်စာကိုထိုင်းလူဝင်မှုကြီးကြပ်ရေးဗျူရိုသို့အကြောင်းကြားသည့်တရားဝင်လက်အောက်ခွာပုံစံဖြစ်သည်ဤသတင်းပို့ခြင်း၏အဓိကရည်ရွယ်ချက်ကထိုင်းအစိုးရအားနိုင်ငံအတွင်းရေရှည်နေထိုင်သောနိုင်ငံသားများ၏တည်လျက်ကိုချေရန်ခံနိုင်ရန်ကူညီပေးခြင်းဖြစ်သည်ဤလုပ်ငန်းစဉ်နှင့်ပတ်သက်၍ရှင်းလင်းရအရေးကြီးသည့်အချက်က90ရက်သတင်းပို့ခြင်းသည်ဗီဇာသက်တမ်းတိုးခြင်း Visa Extension သို့မဟုတ်နေထိုင်ခွင့်ကာလတိုးမြင့်ခြင်းလုံးဝမဟုတ်ပါ၎င်းသည်လူဝင်မှုကြီးကြပ်ရေးတွင်နိုင်ငံသား၏တရားဝင်နေထိုင်ခွင့်အခြေမီ legal status ကိုထိန်းသိမ်းရန်အတွက်တိကျလိုက်နာရမည့်လုပ်ထုံးလုပ်နည်းတစ်ခုသာဖြစ်သည်မသူများလိုက်နာရန်လိုအပ်သည် ETM47 စီမင်းသည်ထိုင်းနိုင်ငံတွင်90ရက်သို့မဟုတ်ထူးထပ်ပို၏စက်တိုက်နေထိုင်ခွင့်ပြုထားသောဗီဇာအမျိုးအစားများကိုကိုင်ဆောင်ထားသူများအတွက်သာအကျုံးဝင်သည်၎င်းတွင်အလုပ်လုပ်ခွင့်ဗီဇာ NOMB အငိမ့်နာဗီဇာသို့မဟုတ်အိမ်တောင်တဲ့ဗီဇာ NOM-O နှင့်အခြားရေရှည်နေထိုင်ခွင့်အမျိုးအစားများပါဝင်သည်90ရက်ထက်နည်းသောနေထိုင်ခွင့်ကန့်သက်ချက်ဥပမာ Visa on Arrival သို့မဟုတ်မူလ Visa Exemption ဝင်ရောက်ခွင့်ကိုကိုင်ဆောင်ထားသူများအတွက်ဤသတင်းပို့ရန်လိုအပ်ချက်မရှိပါတို့ရာတွင်ဗီဇာအခြေအနေပြောင်းလဲသွားခြင်းသို့မဟုတ်နေထိုင်ခွင့်တည်တံတိုးမြင့်ခြင်းကြောင့်၎င်းတို့၏နေထိုင်ခွင့်ကာလ90ရက်ကျော်လွန်သွားပါက၎င်းတို့သည်90ရက်သတင်းပို့ခြင်းလုပ်ငန်းစဉ်ကိုစတင်ရန်တာဝန်ရှိသည်2025ခုနှစ်၏ Digital အသွင်ကူးတောင်းမှု2025ခုနှစ်မေလ1ရက်နေ့မှစ၍ထိုင်းနိုင်ငံသည် Thailand Digital Arrival Card TDAC စနစ်ကိုစတင်အကောင့်ထဲဖော်ခဲ့ရသည်၎င်းသည်ရေရှင်ကအောင်ဆက်လာခဲ့သောရုပ်ပိုင်းဆိုင်ရာထုတ်ခွာကတ် TM6 ကိုအစားထိုးခဲ့သည်ဤပြောင်းလဲခြင်းသည်90ရက်သတင်းပို့ခြင်းအပေါ်တက်ရောက်မှုရှိသည်ရေရှင်ကနိုင်ငံသားများသည် TM47 တွင် TM6 နံပါတ်ကိုထည့်သွင်းရန်လိုအပ်တော်လေယခုနောက်ပိုင်း TDAC ကရရှိသောဝင်ရောက်အချက်လက်များကိုတိကျစွာဖြည့်ဆွတ်သွင်းရန်လိုအပ်သည်ထိုင်းအစိုးရသည်2025ခုနှစ်ဩဂုတ်လ31ရက်နေ့မှာဗီဇာအမျိုးအစားစနစ်ကိုပါ9မျိုးအထိလက်လျှော့ပေးသည့်ကြီးမားသောဥပဒေပြုပြင်ပြောင်းလဲမှုတစ်ခုကိုပြုလုပ်တောင်းဖို့စီစဉ်နေသည်ဤ digital နှင့်ခွဲစည်းဆိုင်ရာပြောင်းလဲမှုများသည်90ရက်သတင်းပို့ခြင်းစီမင်းကိုပုံမတင်းကျပ်စေသည့်စနစ်တွင်နိုင်ငံသားများ၏အချက်အလက်များကိုစနစ်တကျမှတ်တမ်းထားရန်လိုအပ်မှုကြီးချက်၏ဤဦးစားပေးလုပ်ငန်းဖြစ်ကြောင်းဖော်ပြနေသည်